Mingla Vashin, Lynn Flot Ma, Jozo Bari. Dinner yet Flot Maro, Mimiro Imabe, Lele Sessa, see Dun Dunne, Natchau Balachaung Jolo Nigo, Yawi be my preparation. Natchau Balachaung Jojobo, Dwell, Natchau a thin song at Chau go, Jama don't you bar me. ငါချောက်သားရီပြောလာရအောင်အတွက်ကျမကတော့ရင်းနှီးမိနဲ့ပန်းလိုက်ပါတယ်ငါချောက်ရီပြောလာပြီဆိုရင်ငါသားရဲမှာရှိနေတဲ့အယိုးတွေကိုနှွေမိပါမယ်အယိုးနှွေနာတဲ့ငါချောက်သားရီမွာလာရအောင်အတွက်ဝိဇက်ကိုအသုံးပြုပါတယ်အကယ်၍ကိုကအချိန်ပေးနိုင်တဲ့ဆိုလို့ရှိရင်ဆုံးကိုအသုံးပြုပြီးငါချောက်သားရီကိုထောင်းပေးနိုင်ပါတယ် ငါချောက်သားရီကိုထောင်းတဲ့အခါအသားရဲမှာကျန်နေတဲ့အယိုးရီကြည်သွားတဲ့အတွက်ကြောင့်အယိုးကိုဆင်အောင်နှွေမေးဖို့လိုအပ်ပါလိမ့်မယ်။ငါချောက်ဘလက်ချောင်းကြော်အတွက်လိုအပ်တဲ့အကြော်များကိုစာကြော်ပါမယ်။အကြော်အလောဖြစ်တဲ့အတွက်ကြောင့်စီမံများကိုအသုံးပြုပါမယ်။စီပူလာပြီဆိုရင်ပပလီထားတဲ့ကျက်သုံးပြူကိုထည့်ကြော်ပါမယ်။ ကျက်သွန်ကျူရီအကြက်ညီပြီးရွှေအိုရောင်မဲ့တန်လာတဲ့အထိကိုကြော်ပေးပါမယ်။ကျက်သွန်ကျူရီရွှေအိုရောင်မဲ့တန်လာပြီဆိုရင်ဆယ်ထုတ်လိုက်ပါမယ်။ပပလီထားတဲ့ကျက်သွန်ညီကိုလည်းကြော်ပါမယ်။ကျက်သွန်ညီရီအကြက်ညီပြီးရွှေအိုရောင်မဲ့တန်လာတဲ့အထိကိုကြော်ပေးပါမယ်။ ကျက်သွန်ညီကိုနေပြပြီးအချောက်ခံပြီးမှကြော်မယ်ဆိုရင်ကြော်မယ့်အချိန်ကအချိန်ကုန်သက်သာပါတယ်။ကျက်သွန်ညီရွှေအိုရောင်မဲ့တန်လာပြီဆိုရင်ဆယ်ထုတ်ပြီးစီစစ်ထားပေးပါမယ်။မြုပ်သည့်အနီတောက်တွေကိုလည်းမွေးပြီးတက်လာတဲ့အထိကိုကြော်ပေးပါမယ်။မြုပ်သည့်အနီတောက်အချောက်တွေကိုကျွန်မကတော့ရေနဲ့စင်ကြယ်စွာစေးကြောတန်းစင်ပြီးတဲ့နောက်အချောက်ခံပြီးမှကြော်တာဖြစ်ပါတယ်။ ပုံနေတဲ့စီရီကိုဖယ်ထုတ်ပြီးငါချောက်ဘလက်ချောင်းကြောစကြောပါမယ်ရှင်။တဲဦးထဲမှာစီပူလာပြီးဆိုရင်မြုပ်တီအကြံဖက်ကိုထည့်ပါမယ်။မြုပ်တီအကြံဖက်ဒီမှွေးပြီးတက်လာတဲ့အထိကိုကြော်ပေးပါမယ်။ ကြာကတော့ငါချောက်ဘလက်ချောင်းကြော်အတွက်ဆက်နဲ့ကြိတ်ထားတဲ့ငါချောက်တွေပဲဖြစ်ပါတယ်။မြုပ်သီးတွေကြက်ပြီးမှွေလာပြီဆိုရင်အိုးတစ်ဖက်မှာကက်ပြီးကြိတ်ထားတဲ့ငါချောက်ကိုထည့်လုံပါမယ်။ငါချောက်သားထဲမှာရေဓာတ်တွေရှိနေသေးတဲ့အတွက်ကြောင့်ရေခမ်းပြီးကျွတ်လာတဲ့အထိကိုကြော်ပေးပါမယ်။ ငါးသားတွေကိုကြော်နေတဲ့အချိန်မှာငါးသားတွေထဲမှာကျန်နေခဲ့တဲ့အယိုးတွေထွက်လာတတ်ပါတယ်။ငါးသားကိုကြော်နေရင်းနဲ့အယိုးတွေကိုလည်းတခါတည်းဖယ်ထုတ်ပေးပါရှင်။အခုဆိုရင်ငါးသားကလည်းလုံးပြီးကျွတ်လာပါပြီ။အခုလိုအချိန်မှာခဏကကြော်ထားတဲ့ကျက်သွန်ညီကြော်ကိုထည့်ပြီးငါချောင်းနဲ့လုံပါမယ်။ကျက်သွန်ညီကြော်နဲ့ငါချောင်းတွေလုံးလာပြီဆိုရင်ခဏကကြော်ထားတဲ့မြုပ်တီအနီတော့ကိုချိုးထည့်ပါမယ်။ ရုပ်တီကြော်ထဲပြီးငါချောင်းနဲ့ခဏလုံးပြီးသွားပြီဆိုရင်နောက်ဆုံးမှကျက်သွန်ပြူကြော်ကိုထည့်လုံပါမယ်။အလုံးနဲ့ဆက်သွားအောင်ကြော်ပြီးသွားပြီဆိုရင်မိမိတို့အိမ်မှာပဲလလက်ဆက်ဆက်စီတန်တန်နဲ့ကြော်တဲ့ငါချောက်ဘလက်ချောင်းကြော်ရပါပြီရှင်။ ငါချောက်ဘလက်ချောင်းကြော်ကိုအရင်ဟင်းအနေနဲ့ပဲဖြစ်ဖြစ်
ထမင်းပူပူနဲ့နေဆိုင်ရင်ပဲဖြစ်ဖြစ်အရန်ကိုမိတ်ဆေမဲ့ဟင်ကောင်းတစ်ခွက်ဖြစ်ပါရဲ့ရှင်အားလုံးပဲစားကောင်းကြပါစေကျမရဲ့ဘလော့ကိုအဆုံးထိတိရှိပေးတဲ့တောက်တောက်ချင်နိုင်ကိုကျေးဇူးများကျေးမာတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုကျေးမာခြင်းများနှင့်ပြည့်စုံကြပါစေ ကျမရဲ့ vlog တွေကိုကြိုင်နေတဲ့သူတို့ရှိရင် subscribe နဲ့ like and share ကိုလည်းလုပ်ထားပေးကြပါအောင်ရှင်